้ำไม่ซวยเดียวยีตะเบี้ยไอ้เนี่ยเจ้ามันแต่อุนาซีนี่เอาละซอเลยโหอกုံลงเนาะยาเสียจนาเบเนาะโหดาแม้เตียวเนี่ยตอกก็တော့อมีนจินเนาะเบดูจ้ามะเลยนาวพี่เอาโหบลอบอกมะเลยสိတ်แท้มามาชินเนี่ยหลูเลยဆိုแล้วอะมาတော့บลอผิดเสียจนเลยဆိုโกဆိုရင်လဲလေဟိုအိုင်ပြောသူလေးဆိုလဲကြိုက်တာပဲဟုတ်လားဟိုပွေးပွေးဆိုလဲကြိုက်တာပွေးပွေးဆိုရင်ဒီနေ့မှာကားတွေမှာအများကြီးပဲဟုတ်လားဟိုတမနာကြီးတံပေးစားတွေရောသူ့ကားတွေအများကြီးပဲကွာဘယ်ကားနဲ့ဖြစ်လဲပေးလို့ရပါတယ်သူလည်းတကယ်တော်ပါတော့မိမာဆိုလဲပိုင်ပြောသူလေးကိုကြိုက်တယ်ဒါပေမဲ့ကိုကအဲ့ဒါကိုကြည့်ရတာဒီလေဒီကားလေးတွေပဲဟို83ကားနဲ့25ကားရွေးတာလေဟုတ်တယ်မလားเนาะအဲ့ဒါလေးတော့လည်းရှိပါတယ်နောက်ပြီးတော့ဟိုကိုပြောရင်လဲအမမန်တော့အမအဲ့လိုဖြေလိုက်လို့ရှိရင်အမမှန်ဒီဖြစ်စေမားဒီဖြစ်စေအမကိုဝိုင်းဆဲကြအောင်ပါလေအဲ့တော့အမလည်းမဖြစ်ရပါဘူးသိလားမဟုတ်ဘူးညီမလေးပြည်သူဘက်ကကြည့်ရင်လက်ဖွာဖြစ်တယ်လို့ကိုဘက်ကကြည့်ရင်လက်ဖမိုးဖြစ်တဲ့အတွက်ဒုစည်းယုံလူကြီးတွေကလည်းလုံတင်လုံတိုက်တာကိုလုံနေတာတို့ထမင်းသူစားပြီးတော့လာခဲ့ရတာပါအိမ်ပြေအိုးပြင်းနဲ့လာပြီးတနေကုန်တနေကမျက်စိအညောင်းခံကြည့်ထားရတာပါအဲ့လိုဖြစ်တဲ့အတွက်ကိုကဟိုစီယုံဘက်ကိုလည်းမဖားပါဘူးပြည်သူတို့ဒါပေမဲ့ဟိုစီယုံကလူကြီးတွေကဥပမာ20လောက်ယူရတဲ့သူမျက်စိ40နား40ပေါ့ဟိုကပြည်သူတွေကတော့ဟိုဂရေနဲ့ချီပြီးကြည်နေတာပေါ့နော်အဲ့လိုဖြစ်တဲ့အတွက်ထတ်တူကြသွားတာဘယ်သူကဝင်တာပါလဲနော်ပြည်သူပေးတဲ့အကယ်ဒမီနဲ့ထတ်တူကြကြပါလဲအခုလည်းဆိုတော့လေဟိုတကယ်လည်းဟိုတနာဖို့ကောင်းကြပါလဲလူကတော့ဟိုဘယ်လိုပြောလဲဟိုချစ်တဲ့လူရှိတယ်လို့မုန်းတဲ့လူရှိတယ်ဆိုတာဒါအမြဲတမ်းရှိတာပဲเนาะအဲ့တော့တို့ကလည်းတို့လွတ်လပ်ပိုင်ခွင့်နဲ့တို့ပြောမှာပဲအဲ့ဒါလည်းကိုရီးယားသွားပြီးတော့ဘွေယူလို့လည်းမရပါဘူးဟိုပြောတတ်တဲ့လူကလည်းပြောမှာပဲမြင်းစည်းသားဖားလို့ပေါ့เนาะဘယ်ရှူတော့မှမလွတ်ပါဘူးအဲ့ဒီခါကျတော့ဟိုအမတို့အားလုံးတော်ကြရဲဆိုတော့လူတိုင်းနဲ့တိမှာဒါပေမဲ့တကားတလေနဲ့လည်းသွားပြီးတကားလေးကြည့်ပြီးဒီကားကိုကောင်းပါလေလို့လည်းပြောရလဲဆုံးဖြတ်ရလဲခက်ပါတယ်ဟုတ်တယ်မလားအဲ့တော့ကိုရီးတော့မှ25ကားလုံးမပြောနဲ့83ကားမပြောနဲ့25ကားလုံးတော့ကိုကြည့်ပြစ်လို့လားဟုတ်တယ်မလားเนาะအဲ့ဒါလေးလည်းရှိပါတယ်အခက်အခဲမျိုးစုံလည်းရှိပါတယ်ဒီခါကျတော့လည်းတယောက်နဲ့တယောက်အမြင်မတူတာလေးနဲ့အနာလည်းမူတင်းဆောင်တာလေးတွေရှိကြမှာပေါ့နော်အဲ့ဒါကြီးကြတော့ကိုလည်းအဲ့လောက်ကြည့်တော့ဟဲ့ဟဲ့ပြောနေတော့